အော်တရားမွေးရပါအတန်ပါပဲကျွန်တော်စကားပြောလိုက်ဒီအတန်ပဲလေတရှင်းဆိုလည်းဒီအတန်ပဲအာမွေးရပါအတန်ပါပဲအာအတန်ပေါ်မှာတချို့အာအတန်မကောင်းပါဘူးဆိုပြီးအဲပြောကြတဲ့လူတွေရှိတယ်လို့မျိုးအာဒီအတန်နဲ့ rap နားထောင်အောင်ကြိုက်တယ်ဆိုတော့ပြည်သက်တယ်လည်းပြန်ကြရပါတယ်အာဒါပေမဲ့မကောင်းပါဘူးဆိုတော့လည်းကျွန်တော်ဟိုဒီအတန်ရှိတဲ့ကိုမပင်ကိုရှိနေတဲ့အတန်လေးနဲ့ပဲတက်နိုင်သမျှကောင်းအောင်တည်ဆူသွားပါမယ်အဲဟိုတခြားလိုအပ်တဲ့အားတွေရှိနေကျွန်တော်ဝေဖန်လို့ရပါတယ်အဲဒါမဲ့အမွေးရပါအတန်ဖြစ်နေတဲ့အခါကျတော့လေဒီအတန်ပြောင်းလဲဖို့ကလည်းအဆင်မပြေဘူးပေါ့နော်ကျွန်တော်ဒီအတန်နေနဲ့ဒီရှိကုန်းမှာရှိတဲ့အတန်လေးနဲ့ပဲတချင်းနေအများကြီးဆိုသွားခြင်းလို့ပါဗျာအဲ့အတွက်ဝေဘန်နဲ့ပြိတက်တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်အာအခုဒီကြားထဲမှာတော့ IPV ခွေထွက်ဖို့ရှိမယ်အာပြီးွားရင်ကျွန်တော်ဒုတိယခွေအတွက်တချင်းနေပြင်ဆင်နေပြီအာပြီးတော့အာကျွန်တော်ဒီနေ့တခြင်းကိုဖြစ်ဖြစ်ဒါမှမဟုတ်ဂျင်းတဲ့ကတခြားပုတ်တွေကိုကျွန်တော် music video ရိုက်ကူးပြီးတော့ online မှာဖြန့်ချီသွားဖို့စင်စားထားရပါတော့အဲအဲ့ဒီဟာလေလုတ်အကောင့်ထဲပေါ်ပြင်အောင်ကြိုးစားနေပါတယ်ဒီကြားရတော့ဟုတ်အာပြည်သူများအားလုံးဒီနေ့ဒီချိန်ဒီ G Fat ရေလို့ဖြစ်လာစီခဲ့တဲ့ပုံမှာထောက်ခံအားပေးမှုရှိခဲ့လို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီထက်မကပို့ပြီးရှေ့ဆက်ပြီးအလုပ်တွေဒီအနုပညာလုပ်ငန်းတွေလုပ်နိုင်ဖို့အတွက်ဆက်လက်ထောက်ခံအားပေးကြပါအောင်လို့ထောက်ခံအားပေးကြတဲ့ပြည်သူတွေအားလုံးကိုကျေးဇူးအများကြီးတင်ကြောင်းဒီစင်စရာနဲ့ပြောလိုက်ချင်ပါတယ်